မြန်မာအသင်းဖောင်ဒေးရှင်းရဲ့ကျမအင်းနဲ့အကစားဝန်ကြီးဌာနတို့ပူးပေါင်းပြီးနိုင်ငံအနှံ့ကလူဦးရေ2000ကိုအသေးရောင်ဘီဘိုးစီဘိုအခမဲ့စစ်ဆေးပေးတော့မှာဒီအကြောင်းကိုတော့မမေစုကသတင်းပေးပို့ထားပါရခင်ဗျာ မြန်မာနိုင်ငံမှာအသင်းရောဂါဘီဘိုးစီဘိုးရှိနေတာကိုမသိရသူအရေအတွက်တွေများနေရကြောင်းကာကွယ်ကူတာတွေကိုသိဖို့လိုအပ်နေပါတယ်။ဒါကြောင့်ပြည်သူလူထုတွင်အသိပညာဖြန့်ဝေပေးဖို့ရည်ရွယ်ချက်တွေနဲ့ဩဂုတ်လ20ရက်နေ့ကရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်မှာကျောင်းသားကျောင်းသူတွေကိုအသင်းရောဂါဖြစ်ပွားရခြင်းနဲ့ပျောက်ကင်းအောင်ကုသနိုင်တဲ့နည်းလမ်းတွေအကြောင်းကိုအသင်းရောဂါထုကူဆရာဝန်ကြ
他们是同事，但是这么一个安装工程的地方不上去，哎，那是属于工程的。然后今天等了些感觉，像二零八街上的是吧？这马尾天规也没来上，那现在马尾是吧？不是像马尾车刚好是的，因为车刚好是的，因为这么上来还等一点嘛，是不？ကမ္ဘာကျန်းမာရေးဖွဲ့ကြီးရဲ့စည်ရင်ချက်လက်တွေရကမ္ဘာပေါ်မှာပြည်ပိုးနဲ့စီပိုးရှိနေသူအရေအတွက်တန်း300ကျော်ရှိပါတယ်။ဒီထဲကဆယ်ရာခိုင်နှုန်းကပဲမိမိတို့မှာယောဂရှိနေတာကိုသိကြပါတယ်။ကြန့်ရှိတဲ့90ရာခိုင်နှုန်းကအချိန်မီယောဂဖြစ်နေမှမသိကြလို့အသင်းအောင်ယောဂနဲ့ပတ်သက်တဲ့နောက်ဆက်တွဲဆိုးကျိုးတွေနဲ့သိဆုံးနေကြရပါတယ်။အသင်းအောင်ယောဂကအစားအသောက်နေထိုင်တန်ရှင်းမှုမရှိရနဲ့သွေးကတဆင့်ကူးစက်တတ်တဲ့ယောဂဖြစ်လို့အများပြည်သူအနေနဲ့ကျန်းမာရေးဘုဒ္ဓရာရှိမယ်ဆိုရင်ကောက်ွယ်နိုင်မှာဖြစ်လို့ရန်ကုန်မြို့ရင်းကတက္ကသိုလ်တွေမှာဟောပြောဝဲတွေစီစဉ်ပြီးပညာပေးဟောပြောတာဖြစ်တယ်လို့မြန်မာနိုင်ငံဆရာဝန်အသင်းရဲ့တာဝန်ရှိသူကပြောပါတယ်ဒီတက္ကသိုလ်ကျောင်းသားတွေကရှိလာမှာဆိုလို့ရှိရင်သူတို့ private study ဝင်တော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဟာတွင်းလို့ပဲကျွန်တော်တို့ဒီတက္ကသိုလ်များအားလုံးဟိုကျွန်တော်ကျမဟိပညာပေးပေါ်တဲ့ process ပြီးလို့ချင်းဖြစ်ပါတယ်ခင်ဗျာအသင်းအောင်ယောဂပီပိုးနဲ့စီပိုးကူးစက်ထားတဲ့လူနာတွေကိုကျန်းမာရေးနဲ့အားကစားဝန်ကြီးဌာနလက်အောက်ကကရင်900အထုခုစေယုံကြီးနဲ့မြောက်ကလာပါပီသူစေယုံကြီးတို့မှအခမဲ့ကုသပေးနေတာဖြစ်ပြီးယောဂပြောက်ကင်းနှုန်းက95ရာခိုင်နှုန်းအထိရှိလာပြီလို့ဆိုပါတယ်ကျမမေစုပါ